လိန်အကျန်းဖတ်မှုတွေနဲ့ပတ်သက်ပြီးထိထိရောက်ရောက်ကင်တွဲဖြေရှင်းမပေးနိုင်ရင်ပြည်သူဆန္ဒကိုလစ်လျူရှုရရောက်တယ်လို့စကိုင်းတိုင်းဒေသကြီးအမျိုးသမီးလွတ်တော်ကိုယ်စားလှယ်တဦးက DPP ကိုပြောပါတယ်ဒီသတင်းကိုတော့အင်္ဂိုလက်ကပေးပို့မှာပါရှင်အစိုးရအသိတက်လာပြီးနောက်ပိုင်းအသိအမြင်ပွင့်လင်းလာတာနှိပညာထွန်းကားလာတာလူမှုကွန်ရက်တွေကျပြတ်လာတာတွေကြောင့်နေရာအနှံ့ကလိန်အကျန်းဖတ်မှုဖြစ်ပွားတဲ့သတင်းတွေဖော်ထုတ်လို့မရပဲပေါ်ထွက်လာနေသလိုအဲ့ဒီအပေါ်မှာထိထိရောက်ရောက်ကင်တွဲဖြေရှင်းစေခြင်းကြောင့်ပြောကြားခဲ့တာပါပြည်သူလူထုကြားထဲမှာအရန်ကို hot ဖြစ်နေတဲ့ issue ပေါ့ဒီ issue အပေါ်မှာကျွန်တော်တို့ကလက်တွေ့အချိန်မှာမဖြေရှင်းသေးဘူးဆိုရင်ဘီတူရဲ့ဟိုအစိုးရတဲ့အပေါ်မှာညှို့လင်းချက်ယုံကြည်ချက်ဒါတွေကိုပါကျွန်တော်တို့လက်လက်လုပ်တာလက်လူရှိတာကြားရဲအဲ့တော့ဒီအချိန်ဒီကာလဟာဆိုလို့ရှိရင်ဘာပဲပြောပြောတိတုအတန်မှာထောင်နေတယ်ပုံရိပ်ပြုတ်တဲ့ဟာပြူရတော့မယ်ပြင်းတဲ့ဟာကိုကျွန်တော်တို့ပြင်းရမယ်အရွယ်ရောက်ပြီးသားမျိုးသမီးတွေအပြင်ဆယ်ကျော်သက်အရွယ်တွေနဲ့အရွယ်မရောက်သေးတဲ့ကလေးတငယ်တွေကိုပါလိမ်ပိုင်းဆိုင်ရာစော်ကားမှုတွေကအဖြစ်များလာနေတာကြောင့်လိန်ကျန်းဖတ်မှုတွေမဖြစ်ပွားရအောင်အုတ်ထိန်သူမိဘတွေကလည်းအဓိကထိန်းသိမ်းစောင့်ရှောက်တဲ့ကြောင်းသုံးသပ်ပြောဆိုကြပါတယ်ဥပဒေကလည်းဥပဒေတစ်ပိုင်းပေါ့နောက်ပြီးသူကလေးပဲကလေးတငယ်ပဲဖြစ်ဖြစ်အမျိုးသမီးပဲဖြစ်ဖြစ်မိမိကိုယ်ကိုအမျိုးသမီးရေဆိုလို့ရှင်အရွယ်ရောက်တဲ့အမျိုးသမီးဆိုရင်ကိုထိန်းကျောင်းနိုင်ရမယ်ပေါ့နော်ထိန်းကျောင်းမှုရှိရမယ်ပေါ့အရွယ်မရောက်သေးတဲ့ကလေးလေးတွေဆိုလို့ရှင်သူရဲ့အဲမိဘပေါ့အုတ်ထိန်သူဒါမှမဟုတ်ရင်အုတ်ထိန်သူမရှိတဲ့သူမောင်မသားချင်းဆွေမျိုးသားချင်းပေါ့နော်အဲ့လိုပေါ့ပတ်ဝန်းကျင်နေရနေပြီးတော့လဲထိန်းသိမ်းဆောင်ရှောက်ဖို့လိုပါတယ်မိဘတွေကလည်းကိုယ်ကလေးတွေကိုခေးဆိုင်ပြီးတော့ကြားစနစ်တကျဟုတ်တယ်ဘောဆုံးမပေးတာလေးတွေလို့ပေါ့နော်ဟောထိန်းချောင်းပေးတာလေးတွေလို့အနည်းကဆုံးကတော့ဒီပါအထိန်သူတွေပဲပဝင်းချင်းရောပေါ့ပဝင်းချင်းလည်းကောင်းတဲ့ပဝင်းချင်းလည်းဖြစ်မယ်ကောင်းတဲ့ပဝင်းချင်းဖြစ်ပြီးတော့ကြတော့တခါအဲပဝင်းချင်းလည်းဆောင်ရှောက်မှုတွေရှိမယ်ဆိုလို့ရှင်ဒီအန်ရဲ့လေးတွေကလည်းဖြစ်လာမျိုးလို့မထင်ဘူးလိန်ကျန်းဖတ်မှုတွေရုံနဲ့ပပျောက်လာဖို့ကြီးလေးတဲ့ပြည့်တံပေးတာတွေအပြင်သိပညာဘေးအဖြစ်ចောင်းတင်ခန်းစာတွေမှာလည်းထည့်သွင်းတင်ကြားတင်တယ်လို့တိုင်းနှစ်မြို့သမီးလွှတ်တော်ကိုယ်စားလှယ်တဦးကပြောပါတယ်တင်ခန်းစာတည်းရနော်ပြထမ်းပေးဖို့တော့လိုအပ်တယ်အဲ့မှာအဲ့မှာသင်ပညာရေးတဲ့ဟိုမှာထည့်ပြီးတော့အမှာသင်ခန်းစာအနေနဲ့လည်းဒီကလေးတငယ်တွေအတွက်နော်လိုမျိုးနော်လိမ်ပိုင်းဆိုင်ရာအတွက်နော်သင်ခန်းစာတရပြထမ်းပေးနိုင်ရင်လည်းအဲ့ဒါပို့ပြီးတော့အဲဒီတက်လာမဲ့ကလေးလေးတွေအတွက်ပြောဟာဖြစ်တာပေါ့အကျိုးရှိတာပေါ့အတန်းပညာသင်ထားလည်းဒီလိုပညာနော်ထည့်မထားတော့ဘုသူဒ္ဓမရှိနိုင်ဘူးပေါ့ဆင်ကျင်နိုင်ဖို့နေလမ်းမရှိဘူးပတ်ငယ်လိန်ချမ်းဖတ်မှုတွေနဲ့ပတ်သက်ပြီးပြည်သူတွေကြားထဲမှာသေတံပေးဖို့တောင်းဆိုနေကြတာတွေလည်းရှိသလိုသေတံထက်နှိရှိထောင်နှံတွေချမှတ်ပေးဖို့ပြောဆိုနေကြတာတွေလည်းရှိပါတယ်ကျွန်တော်အောင်ကိုလက်ပါ